Mengalaba, the music is not that episode to Gani Pianetuzo like Barakamia. Tinimaro, music theory a jongo, suinu jemari. Music theory ga a togo show tweet a piston kudo sunai mari. Chano so yin, kida theory a tantango, tayao kerebia, lu a chogaro, tenanu asa, machine lani lobalalu, pura muri shivari, a kurobia, shuiniguru anine. Kita theory go sali lame so yin, balu lila tinle, arago, a digata, suinu bidobame. တချင်းတွေကိုလေးလာမယ်ဆိုရင်ပထမဦးဆုံးလောရမှာကတချင်းတွေကိုခွဲချမ်းစိတ်ဖြာဖို့ပဲဖြစ်ပါတယ်။သီအိုရီအတန်းတွေထဲမှာဒီလိုခွဲချမ်းစိတ်ဖြာဖို့သင်ပေးပါတယ်။ဒါဟာအလွန်အတော့ဝင်တဲ့နည်းပဲဖြစ်တယ်ဗျ။မျူစစ်သီအိုရီအတန်းတွေထဲမှာကစရာတွေအကြိုက်ထုတ်ထားတယ်။အကြောင်းအရာတွေအပေါ်အခြေတည်ပြီးသင်ကြားပေးတာများပါတယ်။စရာတွေကသူတို့တတ်စေခြင်းနဲ့အကြောင်းအရာကိုအလေးပေးသင်ကြားတာမျိုးဒါ
theory at them piantaya, throw pere nilango shubi, chano nitade, kita apoma, aton chavo choza chimimam, luevau, conitate the chango shume, quacha sepia pime, a jan concomalona in the geno, araga digam chavuya. Piojanaga diluvia, did the bodyago aton pupi, letri lome, comatin pure the bodyari le, tali lame, chomiazu ye, kita theory, theory ha, uyoba canoe, digita apo, a chicken di south tarawa. Throw pere nilango shubi, kode kemati dere niyama aton chara, throw nilaya kanta chatu shiniraku nalebi, kobai han te ti saudam yuka, the ke kolochine gidae, poharine, sasa pina lemero, jongji revia, daha music theory go, then you do die, tago tatene banailu temare, aria singo jabu doa, genoro amyaji lilabu lumevia, chas gita amusa soya, atoku matabu gaumare. The talk we are she said Winjamaro, rock amusa de ma chaska tamalau bebia. Can away guitar rocky tango, amyaji, ponata wimelevia. Music theory ga, guitarico, the Shun you go and in a kita no duku, pata jita not on double luvame. Tiwainuka, imejane tia, chenoka dimainalu tene, alumibovia. A chicken tansinune, a tanuine patabi, no duguro, etanapoma, luku tasha naimare. Alu lukuniragale, mego tosiaku, pikon pianaimare. Ari no duka, shun you go, kita loka de ma shuwe nizi lamevia. Tilo no to go, Lulukuku Jani Pimele, and Nezo no, Nakapian sit temari, and a tapo ye jiraga, the chenwe, no to ponyondome soyen bobia, the Kabaloma at Don Chalu Jare, the chen natal mu soye, Tanzon Tiwai natalna, Sare, soyerigo, lubame, Taha, Kitaya a say by the Kuziko, Kanza Jaya, Queto de Nubinalu, Koso Ninevia, Kita a by the Kujensi alive, Turia the Kujensiko, Saint Natalnalu, soyabame. Alu teacher not on day, and general had the chenu apo, a togo quetcha, sepia dabilu, biolu javia. Tilo allegiant machine, the chen not on to regaro, the chen sada apo mabe ayo saibari. General accounts of Upama, Pina Naga, Leno Kuhaye, Hallelujah, the chen dega a jama. Alo teacher at Daimabe, I read the chen, Swissamu Ashizon, Sadaga. A perfect king composing hallelujah. The baffled king composing hallelujah. Taha imatan kaune sadawa. Ti sadakani the chin melody ha zanta mienta dwabi. Ime jatiko xiao dwabari. The chin nao kanga godu mienari. Tranga a song by ma pibi. Taha chao the chin we ha the chin sadata purelu biojinawa. When you go to the chingo, not on double malila machin, Iago Lilin and not on am homachin. I require jadigo the ditami mam hovia. The chingo, tamanga shanga quetchan, no tome soin, the chin and get a nickel me mam hobau. The chin memia no to a daisy a pile like todari, lonaima, ari soiri, tuta lamava. Not cool any natural lotin as jagaro, janere, kita binyashin, sombarico, papuwe, pibari. Taka, kita theory to a nauta, titine, a shari be pidebia. Tilo passion ire, a legend jaume, kita theory ne koha, a mejinini mamma luevau. Number 5, in the beautiful kuma, tilo soevia. The champignashin, terry donga, tu parayaku, a pint on my quebi lila, gerelu, pure tavare. Arikisin regaro, chudin lina de ase,
number 2 alulu ti aw khwe chan ne asin 4 na de asin poman longan sin a long ko lila mat da de asin 4 na de asin naw bai number 2 ko alulu ti aw pyan bi khwe cha de asin a ri asin bi ko ma ti chin ne sai pyan le no swa de nilan twe shi la me de bya guitar theory ka le alu ponsan myo ba be cha ne amya su ko namay ji guitar theory tama re ga thi thi yaw yaw thau pya le me bya hey da ka ba phit da le bo ကျွန်တော်တို့ကအဆက်မပြတ်လေးလာနေမယ်ကိုမတိသေးတာတွေကိုအဲ့ဒီမှာရှာမယ်ဒါပေမဲ့ဒီနေ့ခင်မှာတော့အဲ့လိုစူးစမ်းလေးလာမှုမျိုးကိုကျောင်းသားတက်အများစုကမလုပ်ချင်ကြဘူးဗျနောက်ပြီးကျွန်တော်တို့လက်ရှိသင်နေတဲ့ Music Theory တွေရဲ့အတုံးဝင်မှုကအများကြီးရှိပါတယ်ဒီလိုအတုံးဝင်မှုကိုလည်းရှာဖွေလေးလာသင့်ပါတယ်အဓိကပြောချင်တာက Guitar Theory တမားတယောက်ဖြစ်ဖို့ဘလို့လေးလေးနက်နက်စဉ်းစားရမယ်ဒါမျိုးလုပ်နိုင်ဖို့သင်ယူနေရမယ်တကယ်လို့ပေါ့ဗျကိုဟာလေးလေးနက်နက်တွေးရမယ်ဆိုတဲ့အဆင့်ကိုရောက်တဲ့အခါမှာတော့အဲ့ဒီအဆင့်ကိုကြော်ဖို့ခတ်သွားပါပြီ။ဘာလို့လဲဆိုတော့ဆရာတွေကကျောင်းသားတွေကိုဂီတပညာရှင်တွေရဲ့ရောမအခရာတွေနဲ့နှုတ်ထုတ်ထားတာဂီတအပိုင်းလိုက်လှုပ်ဆောင်ချက်တွေကိုပဲအားကျတတ်ဖို့သင်ပေးလို့ပဲဖြစ်တယ်ဗျ။တကယ်ပညာရှင်တွေတုံးတက်ထားတဲ့ဆောင်းပါးတွေကိုဖတ်ကြည့်မယ်ဆိုရင် theory ပညာရှင်တွေကဘလို့အဓိကကျတဲ့မေးခွန်းတွေကိုဖြေပေးသွားတယ်ဆိုတာကိုသိရမှာပါ။အဲ့ဒါမှပဲဂီတ theory ကိုသင်ယူပြီးမြောက်ပြီးနောက်ပိုင်းမှာသူ့ရဲ့အတိတ်ဘယ်တွေကိုလေးလာဖတ်ရှုပြီးဘလို့သုံးရမလဲဆိုတာကိုနားလည်လာကြမှာပဲဖြစ်ပါတယ်။နောက်ပြီးခွန်အားလေးရားစီတယ်ဗျ။နောက်ပိုင်းကိုဟကိုထိုင်ပြီးပြဿနာရှိတဲ့အပိုင်းကိုထထက်လေးလာဖြည့်ရှင်းကြည့်မယ်။ကြာလာတော့ကျွမ်းကျင်လာမှာပေါ့ဗျာ။နောက်ပြီးရွှေညီကိုတို့အနေနဲ့ YouTube မှာ Channel Sound Fee Sideways Eternally Channel တွေကိုသွားပြီးတော့သူတို့ရဲ့သုံးသက်ချက်တွေကိုနားထောင်ကြည့်ပါ။ Guitar Theory နဲ့ပတ်သက်တဲ့ Channel တွေကလည်းအများကြီးပဲဗျ။ Music Theory Online ဆိုတဲ့ Channel ကိုလည်း Online ပေါ်မှာအခမဲ့သွားရောက်လေးလာနိုင်ပါတယ်။ဒါကအတော်ကိုတန်ဖိုးရှိတဲ့ Channel တစ်ခုပေါ့ဗျာ။အဲ့ဒီမှာပတ်စံတပြားမှမကုန်ပဲပညာရှင်တွေထောက်ပြတာကိုဖတ်ရှုရမှာပါ။ကိုစက်ဝင်စားတဲ့ဂီတအမျိုးအစားနဲ့ပတ်သက်တဲ့အတိတ်ကပြဿနာတွေဘာလဲဆိုတာကိုရှာကြည့်တာမျိုး။ဘာရိကအစိုးဆုံးဖြစ်ခဲ့တာလဲဆိုတာကိုအဲ့ဒီမှာလေ့လာစူးစမ်းနိုင်ပါတယ်။ဂီတ theory မှာကပုံစံကွဲအများကြီးရှိပါတယ်။တချို့ဟာတွေကဂီတ theory ကိုမသိဘဲနဲ့လည်းလေ့လာကြည့်လို့ရတယ်ဗျ။အရွှေညီကိုတို့ခင်ဗျာတကယ်ကိုဂီတနဲ့ပတ်သက်ပြီးနီလန်အချို့ကိုတည်လာတယ်ဂီတပညာရှင်တွေပြောထားတာကိုလည်းတဘောပေါက်လာတယ်ကိုကကိုလည်းပုံစံမျိုးစုံနဲ့စတဲ့အသုံးချလို့ရပြီဆိုရင်ဒါဟာဂီတ theory ကိုလေးလေးနက်နက်နားလည်လာပြီလို့ဆိုရမယ်ဗျကျွန်တော်အခုထိပြောတာ၃ချက်ရှိသွားပါပြီဂီတကိုခွဲချမ်းစိတ်ဖြာမယ်နှုတ်ထုတ်မယ်ဂီတပညာရှင်တွေပြောတာကိုဖတ်ရှုလေ့လာမယ်ဆိုတော့နောက်တစ်ချက်ကိုသွားပါမယ်တစုံတစ်ယောက်ကိုရှင်းပြမယ်အချက်ပေါ့ဗျကိုထင်မြင်ယူဆချက်အလုံးကိုမေးခွန်းထုတ်ဖို့လိုမယ်ဒါလေးကဖြစ်နိုင်ခြေရှိတယ်ဘာကြောင့်လဲတော့ကိုမသိဘူး။နောက်ပြီးစိတ်ချင်တဲ့အချိန်လိုအပ်ချက်တွေကိုပြန်ဖြည့်မယ်ပေါ့။ဟုတ်ပါတယ်။ကိုပိုင် YouTube Channel လည်းဖွင့်စရာမလိုပါဘူး။အဲ့လို YouTube မှာ Guitar Theory အကြောင်းပြောတာကကောင်းပါတယ်။တဘောလဲကြပါတယ်။ဒါပေမဲ့ရွှေညီကိုတွေကိုဒီလိုမျှဝေပြောပြတာကလည်းသူညီတဲ့အကျိုးရတာပဲလေ။ရွှေညီကိုတို့ရဲ့တချင်းပေါ်ခွဲချမ်းစိတ်ဖြာထားတဲ့ပုံစံကိုနှစ်သက်တဲ့တစုံတစ်ယောက်ဖြစ်ကောင်းဖြစ်နိုင်ပါတယ်။အဲ့လိုခွဲချမ်းစိတ်ဖြာမှုအပေါ်ဘလို့နားလည်လဲဆိုတာကိုလည်းရွှေညီကိုတို့ကမေးမြန်းနိုင်တယ်ပေါ့ဗျာ။ရွှေညီကိုရဲ့ဂီတပုံစံဖတ်ရှုမှုတွေကိုအလားတူနှစ်သက်တဲ့ဂီတရောင်းရင်းတွေကလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်။သူတို့ကိုရွှေညီကိုအနေနဲ့ပြကြည့်လို့ရတယ်ဗျာ။ကိုယ့်အခန်းပေါ်ကိုအဲ့ဒီ theory နဲ့ပတ်သက်ပြီးရှင်းပြတာမျိုး၊သူမေးလာတဲ့မေးခွန်းကိုအကောင်းဆုံးဖြေပေးခဲ့တာမျိုးကနေပေါ့ဗျာ။အရန်ကောင်းအောင်ရှင်းပြနိုင်ဖို့ကလည်းအဓိကမဟုတ်ဘူးဗျာ။စူးစမ်းကြည့်ဖို့ကအဓိကပဲမဟုတ်လား။နောက်ပြီးကိုပင်နေရာမှာကြာရှုံးခဲ့လဲဆိုတာကိုလည်းသိဖို့ကအဓိကကြပါတယ်။ဒီလိုပြောပေါ်ပြောပက်ကလေးလာမှုနဲ့ပဲအစ်စ်ကိုဖန်တီးပေးပါတယ်လူတိုင်းကသူ့အမြင်နဲ့သူပေါ့ဗျာတချို့ကသူညီတဲ့ပြဿနာကိုဖြေရှင်းဖို့စိတ်ဝင်စားလိမ့်မယ်တူဦးရဲ့မျက်လုံးကိုကြည့်ပြီးသူပါကိုဆိုလိုလဲဆိုတာကိုနားလေတာမျိုးကိုပိုင်အသွေးတစ်ခုနဲ့မမြင်တာမျိုးကိုလူတွေနဲ့စကားပြောဖို့လူတိုင်းကိုတကားဖွင့်ပြီးရှာကြည့်ပေးတာမျိုးပေါ့ဗျာတကယ်လက်တွေ့မှာတော့အကြီးမားဆုံးအရာဖြစ်တဲ့ဂီတထုတ်လုပ်ခြင်းကိုလေ့လာသင့်ပါတယ်အချို့ကတူရီယာတစ်ခုခုကိုတိခတ်ဖို့ကြိုးစားမယ်အစိုးတက်ဖို့ကြိုးစားမယ်ပေါ့ဗျာဒီလိုအချိန်တွေတုံးလိုက်တာမို့လို့တီဆိုခြင်းနဲ့ပတ်သက်တဲ့အရေးကြီးတဲ့အရာတွေကဖုံးကွယ်ခံလိုက်ရပါတယ်ဥပမာဗျာဘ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 ာနာနာအဲ့လိုနှုတ်နှစ်ခုအကြောင်းကိုဘယ်သူမှသိစရာမလိုဘူးလို့ထင်မယ်ဒီနှုတ်ကိုဘယ်လိုအပြန်လဲလုံးလို့ရလဲဆိုတာလည်းမသိဘူးနားကကြားတဲ့အတိုင်းလိုက်ဆိုလိုက်ကြတာပါပဲဂီတကြတော့အဲ့ဒီနှုတ်ပဲဘယ်လက်ကွက်မှာတီးရမလဲဆိုတာသိတယ်နောက်ပြီးဂီတဖလက်တန်းပေါ်မှာလက်ကွက်ကိုအလိုလိုရွှေ့နိုင်တယ်သူရိယာဂီတာပေးဆန်နရတို့ကနှုတ်တွေကိုအလိုလိုတိဖို့ရွှေ့တက်ဖို့လိုမယ်အစိုးမာတော့အဲ့လိုမရဘူးဗျအယိုးသားဆုံးပြောရရင်ဂီတာထုတ်လုပ်ရေးတွေကအဲ့ဒါတွေထပ်ပိုလုံနိုင်ပါလိမ့်မယ်အဲ့ဒီဂီတာထုတ်လုပ်ရေးကနှုတ်တွေအပြန်အလှန်ပြောင်းလဲမှုတွေဟာမိုနီတွေကာယံတွေ effects တွေအစိုးကာလာတွေတံပြိုင်တိဆိုမှုတွေတိဖြတ်မှုတွေပန်းနေနဲ့ timbre စားရတွေကိုအကုန်တိကြတယ်ဗျထုတ်လုပ်သူတွေဆိုရင်လည်းမော်စရာတယောက်လိုပါပဲ
နီးပညာတွေတိုးတက်လာတော့ထုတ်လုပ်ရေးတွေဟာဂီတရဲ့အကြီးမားဆုံးအစိတ်ပိုင်းတစ်ခုဖြစ်နေဖြစ်တည်လာပါတယ်ကျွန်တော်ထင်ဘယ်ဂီတပညာရှင်ကိုမဆိုပေါ့ဗျာဂီတနဲ့ထီတွေ့တူတိုင်းရဲ့တသန်းတဝက်လောက်ဟာဂီတထုတ်လုပ်ရေးနဲ့အကျွမ်းတဝင်ရှိဖို့လိုပါမယ်အယူသားဆုံးပြောရရင်ကျွန်တော်လဲအဲ့ဒီအဆင့်ကိုရောက်ဖို့ကြိုးစားနေတယ်ဗျာအဲ့ဒီအဆင့်ကတက္ကသိုလ်ကထပ်ပို့ပြီးခ
guitar amu sarekani, tropigo, natown, tenevia. Takale theory, the matea on in, imitan sonsayare, sonsamut kuba. Coca stand ku deve theory, a chaki tangu let his time time, low put, I don't name ma, tejarevia. Daha te kegu marian bari. A chaki tangu, lila raha. Leshi colo de guitago, techa ton da serevia, solo genagavia. Guitar amu sarangu, lila chibova. Shiniku, rocko, jile, jasko, natoma. Chesco, jile, hip-hop go, natoma. Fort go, natoma. Go, pa, chai, chai, a cha, amusa gule, natoma. Pirovia, a cha, kitane sign a yinjimuri gule, lila, jiba. Game lamp, any young classic, two van trope, singing, togule, natom, jibovia. Mula, America, Africa, the yogi dari gule, natoma. Natom, bibije, quacha, sepia, no tobu, malubane. Aga, kitane a yen, a ta, jani, ma, pitava. The canoe digitari ga, bayin, jimuga, lara, le, surago, matie. Arigitane patabi, kaucha chai, amaji madwa nine avia. Pabebi pi, anezo no natongiva. Kabato wanga, luri palu gitamu pandi nidalebovia. Hoke bakamia, takaro gitati urigo, palu lila tele suri, a chongu, tesapi, doarabe, pibari. Tijoan a patabi, the son kupi solution, or conmango da, shout langelai bakamia. Chishu api jaredo, a chisu to tishivare.